ကလာပါနော်တကယ်ချင်းတော့အခုနော်တစ်ထေးချမ်းတယ်ရှိနေပါတယ်နော်ဒါမလာကာတီချမ်းပါနော်ကြည့်ရစိုက်ထားပြီးရင်တော့နော်အကုန်လုံးပုတ်တော့ရောပဲနော်တကယ်ချင်းကြည့်ရနော်မလာကြည့်တယ်နော်မအားပြီးတော့မလာကြည့်တာပုတ်ကုန်ပြီဒီမှာကြည့်တပုံကြီးနော်မလာကာတီတို့ကြည့်ရနဲတော့မဟုတ်ဘူးနော်တကယ်ချင်းတော့ကြည့်ဒီမှာနော်နှမျောတယ်နော်ဒီမှာလည်းရှိတယ်နော်3-4ပေဟိုမှာလည်းရှိတယ်နှမျောတယ်ကြည့်ဒီမှာပတ်လဲပဲပတ်လဲပဲကြည့်ဟိုမှာလည်းရှိတယ်ကြည့်ရနှမျောလိုက်တာပုတ်ကုန်ရောနော်တကယ်ကြည့်ဒီမှာဟိုအတလုံးစားရတယ်လားမသိဘူးဒါရတယ်နော်နော်ကြည့်နော်အခုကြည့်နှမျောလိုက်တာတကယ်ချင်းနော်ခုတထေးချာမရှိနေပါတယ်နော်အခုတက်ကြည့်ရနော်တထေးချာမှာဟိုမှာမလာကာတီချန်တို့ပါတော့နော်ဒီစိုက်ထားတယ်ပုတ်ကုန်ရောပဲနော်တကယ်ချင်းတော့โอเคနော်နှမျောမှနှမျောသူချန်ကျဲကြီးပဲကြည့်နော်နဲတဲ့ကျဲမဟုတ်ဘူးနော်ဟိုမှာလည်းသူချန်ပြည့်နေရเฮ้ยไม่กินปลานู่นเลยแม่ให้ยิน